Hello အားလုံးပဲမင်္ဂလာပါဆရာနာမည်ကတော့ဆရာသိမ့်မထိုင်ပါဆရာတို့ Click of Engineering က Open Lecture Series တွေပို့ချတဲ့အထက်မှာဆရာကတော့ Mechanics ဘာသာရပ်ကိုသင်ကြားနေတာဖြစ်ပါတယ်အခုကတော့တတိယမြောက်ဗီဒီယိုပါအဲ့တော့ဒီဗီဒီယိုကိုဆရာတို့ကအခုမှစတင်ပြီးကြည့်ရှုရဲအကြောင်းသားကြောင့်များပါလို့ရှိရင်ဒီဆရာတို့ Click of Engineering Open Lecture Series Mechanics ဘာသာရပ်မှာအသုံးပြုတဲ့ textbook ကတော့ Mechanics 2 Student Book ဖြစ်ပါတယ်ဒီစာအုပ်ကတော့ Pearson Edexcel International A level မှာအသုံးပြုတဲ့စာအုပ်လည်းဖြစ်ပါတယ်။ဒါကြောင့်ဒီစာအုပ်ဒီ International A level မှာသုံးထားတဲ့ textbook ကိုဆရာတို့က video lecture လေးတွေနဲ့ cover လုပ်ပြီးတော့ရှင်းသွားမှာဖြစ်တဲ့အတွက် International A level ကိုဖြည့်ဆို့မဲ့ကျောင်းသားကျောင်းသူတွေအတွက်လည်းဆရာတို့ကအဓိကအသုံးဝင်တဲ့စာအုပ်ဖြစ်တယ်။နောက် University မှာလည်း Engineering Technology AGTI နဲ့နောက် Science အဲ့လိုမျိုး track တွေမှာလေ့လာနေတဲ့ကျောင်းသားကျောင်းသူတွေအတွက်ဒီ Mechanics ဘာသာရပ်ဒီအခြေခံကျတဲ့ Foundation ဘာသာဖြစ်တဲ့အတွက်အားလုံးအတွက်အကျုံးဝင်မှာဖြစ်တဲ့အတွက်ဆရာတို့ရဲ့ channel လေးကို subscribe လုပ်ပြီးတော့ဗီဒီယိုတွေနဲ့အတူလေ့လာပြီးတော့တွက်ချက်ကြဖို့ရန်အတွက်တွေးခေါ်ကြဖို့ရန်အတွက်အားလုံးကိုဆရာအနေနဲ့ဖိတ်ခေါ်လိုပါတယ်အဲ့တော့ဒီနေ့ lecture မှာတော့ဆရာတို့ကဘာကိုကြည့်မလဲဆိုလို့ရှိရင်အရာဝတ္ထုတစ်ခုကိုကဘာမြေရဲ့စံငင်အားကိုကြော်ပြီးတော့အပေါ်ကိုပစ်လိုက်ပြီးဆိုပါစို့အဲ့လိုပစ်လိုက်လို့ရှိရင်အဲ့ရာဝတ္ထုရဲ့ motion အမျိုးအစားကဘာလဲပေါ့နံပါတ်1ကအဲ့ဒါကိုကြည့်မယ်အဲ့ဒါကိုနားလည်ပြီဆိုရင်နံပါတ်2ကအဲ့အရာဝတ္ထုရဲ့ speed ပေါ့ဒါမှမဟုတ် velocity အဲ့ရာဝတ္ထုဒီအချိန်ဘယ်လောက်ကြာရင် speed ဘယ်လောက်နဲ့သွားနေမလဲဆိုတာကိုဆရာတို့ကနေပြီးတော့ကြတော့တွက်ချက်တဲ့ဒီရွှေရှင်းတဲ့အပိုင်းလေးကိုဒီဗီဒီယိုမှာတင်ဆက်သွားမှာဖြစ်တယ်အဲ့တော့ဆရာတို့ဒီ lecture တွေရဲ့ထုံးစံအတိုင်းပဲဗီဒီယိုမစခင်မှာအရင်တစ်ပတ်ကနေပြီးတော့သင်ခန်းစာကနေအရေးကြီးတဲ့ points တချို့ကိုဆရာတို့ကဆွေးနွေးသွားမှာဖြစ်တယ်အဲ့တော့ပထမအဆုံးကတော့ဆရာတို့ constant speed motion ပေါ့ constant speed လို့ motion လို့ပြောခဲ့တဲ့က speed ဒီ constant ဖြစ်မယ်ဒါမှမဟုတ်ရင်ဆရာတို့က velocity ဒီ uniform ဖြစ်တယ်အားကြောင့်မို့လို့ and of course acceleration ဒီ 0 ဖြစ်မယ်နောက်တစ်ခုကတော့ဆရာတို့က accelerating motion accelerating motion လို့ပြောခဲ့တဲ့ကအရာဝတ္ထုဒီ accelerating ဖြစ်နေတယ်ဒါမှမဟုတ်ရင်သူ့ရဲ့ speed ဒီ time လိုက်တက်နေတယ်ပေါ့အဲ့ဒါကိုဆရာတို့က speeding up ဖြစ်တယ်လို့ပြောတယ်အဲ့လိုဖြစ်လို့ရှိရင် of course အဓိကတော့ဆရာတို့ကဘာကိုစိတ်ဝင်စားလဲဆိုတော့ direction of acceleration ကိုစိတ်ဝင်စားတယ်အဲ့ဒီအချိန်မှာ direction of acceleration ဒီ always the same with that of velocity ပေါ့ velocity ရဲ့ direction နဲ့အတူတူဖြစ်တယ်အဲ့ဒါအရာဝတ္ထုတစ်ခုဒီ accelerating motion နဲ့သွားနေတယ်ပေါ့အဲ့တော့သူ့ရဲ့ဆန့်ကျင်ဘက်ကတော့အရာဝတ္ထု motion အရာဝတ္ထုရဲ့ motion ဒီ decelerating motion နဲ့သွားနေခဲ့ရင်ရောဘာဖြစ်မလဲပေါ့ decelerating motion ဆိုတာအရာဝတ္ထုရဲ့ speed ဒီတစ်ဆင့်ပြီးတစ်ဆင့်ကျလာတာပေါ့ဒါမှမဟုတ်သူ slow down ဖြစ်တာပေါ့အဲ့လို slow down ဖြစ်ခဲ့လို့ရှိရင်အဲ့ဒီအရာဝတ္ထုရဲ့ motion မှာကြည့်လိုက်လို့ရှိရင်ဆရာတို့ acceleration ရဲ့ direction လေး velocity ရဲ့ direction နဲ့ဆန့်ကျင်ဘက်မှာရှိတယ်ဒါနော်အဲ့တော့ဒီမှာဆရာတို့ကဒုက္ခပဲရေးမယ် direction of acceleration is opposite to that of velocity ဖြစ်တယ်အဲ့တော့ဒီသုံးခုဒီမင်းတို့ motion ကိုနားလည်ဖို့ရန်အတွက်အရေးကြီးတယ်တကယ်လက်တွေ့မှာတော့တစ်ခါတလေမှာ motion ရဲ့အမျိုးအစားကိုဆုံးဖြတ်ဖို့ခက်နေတယ်ဆိုရင်ဆရာတို့က acceleration ကိုတွက်ချက်ကြည့်လိုက်ပြီးတော့အဲ့ acceleration direction ဒီ motion သွားတဲ့ဘက်လာရအတူမှာရှိရင် accelerating motion ဖြစ်တယ် motion acceleration direction ဒီ motion သွားတဲ့ဘက်ရဲ့ဆန့်ကျင်တဲ့ဘက်မှာရှိရင် decelerating motion ဖြစ်တယ်အဲ့ဒါကိုတစ်ချက်ကြည့်ရနောက်တစ်ခုကတော့ဆရာတို့ဗာကြည့်ခဲ့လဲဆို free fall ကြည့်ရပေါ့ရာဝတ္ထုတစ်ခုဒီ free fall ဖြစ်တယ်ဆိုလို့ရှိရင်ကဘာမြေကြီးရဲ့ဆွဲငင်အားတစ်ခုတည်းကြောင့်တက်ရောက်မှုကြောင့်သူကကဘာမြေပေါ်ကိုလွတ်လွတ်လပ်လပ်ပြုတ်ကျလာတာဖြစ်တယ်အဲ့ဒါကြောင့်မို့လို့ဆရာတို့ကပြင်ပအားတွေကို neglect လုပ်တဲ့အတွက်ဒီမှာ air resistance ကိုဆရာတို့ neglect လုပ်လို့ရတယ်ဒါဆိုဆရာတို့ရဲ့အရာဝတ္ထုရဲ့effect of mass ပေါ့နော်အရာဝတ္ထုရဲ့ mass ကိုလည်းဆရာတို့က neglect လုပ်လို့ရတယ်ဒါကတော့ပြီးခဲ့တဲ့အပတ်ကဗီဒီယိုမှာပြန်ကြည့်ရင်တော့ဘာလို့မှတ်မိလဲနောက်တစ်ခုက free falling motion ဒီ acceleration ကလည်း vertically down ပါ motion ကလည်း vertically down ပါဖြစ်တဲ့အတွက် acceleration direction ဒီ motion direction နဲ့တူတယ်တူလို့မလို့သူဒီ constant acceleration motion အမျိုးအစားဖြစ်တယ်ဟုတ်နော် of course constant acceleration ဖြစ်တယ် constant acceleration equation ကိုဆရာတို့သုံးလို့ရတယ် u + gt ဒီနေရာမှာတစ်ခုပဲပေါ့နော်ဆရာတို့ကဘာဖြစ်လို့ဒီ g ဖြစ်နေရလဲဆိုရင်ဆရာတို့ object ရဲ့သွားနေတဲ့ constant acceleration ဒီ acceleration due to gravity နဲ့အတူတူဖြစ်လို့ဖြစ်တယ်ဟုတ်တယ်နော်အဲ့ဒါကိုဆရာတို့ကကြည့်ခဲ့တယ်အဲ့ဒါအပြင်ဆရာတို့ကနောက်ထပ်ဘာကိုကြည့်ခဲ့လဲဆိုအရာဝတ္ထုဒီ free fall ဖြစ်နေခဲ့ရင် mass ရဲ့ effect က neglect လုပ်လို့ရတာဖြစ်တဲ့အတွက်အရာဝတ္ထုနှစ်ခုဒီ mass မတူပေမဲ့ mass ကမတူဘူးကွာဒါပေမဲ့သူက initial height ကတူနေတယ်ဆိုရင်ကဘာမြေကြီးကိုသူ free falling နှစ်ခုဖြိုင်းကျလာမယ်ဆိုပါတော့အဲ့အရာဝတ္ထုဒီ anytime မှာ
any position မှာ speed တူတယ်နော်ဒီကဘာမြေကြီးကိုရိုက်ခတ်တဲ့အချိန်မှာရှိရ speed လည်းတူတယ်ဘာကြောင့်လဲဆိုတော့ mass effect မရှိရအတွက် speed ဒီအတူတူပဲသူတို့ initial height တူတယ်မြောက်အဲ့လိုပဲဆရာတို့ကနောက်တစ်မျိုးပြောင်းပြန်ပြောလို့ရနောက်တစ်မျိုးတွေးလို့ရတယ်တရားဝတ္ထုတွေဒီ mass တူတူမတူတူသူတို့ရဲ့ initial height ကမတူဘူးဆိုပါဘူးရာဝတ္ထုနှစ်ခုရှိရတစ်ခုကနှိမ့်တဲ့နေရာမှာရှိတယ်တစ်ခုကမြင့်တဲ့နေရာမှာရှိတယ်အဲ့နှစ်ခုဒီကဘာမြေကြီးပေါ်ကိုပြုတ်ကျလာတယ်ဆိုပါအဲ့ဒါဆိုလို့ရှိရင် of course ပိုပြီးမြင့်တဲ့ကောင်လေးကဘာမြေရဲ့မျက်နှာပြင်ကိုရောက်ဖို့ရရတယ်သူဒီအချိန်ပိုပြီးတော့ယူရတယ်ဟုတ်တယ်နော်အဲ့တော့ time taken from its initial height to the ground ကဆရာတို့ကဒုတိယ object ကပို့ပြီးတော့ကြာတယ်အဲဒါကြောင့်မို့လို့ကဘာမြေကြီးကိုရိုက်တဲ့အချိန်မှာသူတို့ရဲ့ speed နှစ်ခုကိုနှိုင်းရှင်စောစောကနှိမ့်နဲ့ initially နှိမ့်နေတဲ့ object ရဲ့ကဘာမြေကြီးကိုရိုက်တဲ့အချိန်မှာရှိတဲ့ speed ဒီစောစောက initially height position မှာရှိတဲ့ object ကဘာမြေကြီးကိုရိုက်တဲ့အချိန်မှာရှိတဲ့ speed နဲ့နှိမ့်တယ်နော်အဲ့တော့ the higher the initial position the higher the final speed when it hits the ground ပေါ့ဟုတ်ပြီနော်အဲ့ဒါဒီဆရာတို့ကပြီးခဲ့တဲ့အပတ်ကနေကြည့်ခဲ့တဲ့အဓိက points တွေဖြစ်တယ်အဲ့တော့ဒီတစ်ပတ်မှာတော့စောစောကဆရာတို့မင်းတို့ကိုပြောထားသလိုမျိုးပဲဘာကိုကြည့်မလဲဆိုလို့ရှိရင်အရာဝတ္ထုတစ်ခုကို gravitational pull ပေါ့ကဘာမြေကြီးရဲ့ဆွဲငင်အားကိုကျော်ပြီးတော့ပြစ်လိုက်လို့ရှိရင်အဲ့အရာဝတ္ထုရဲ့ motion တွေဘယ်လိုမျိုးစားမျိုးလဲဟုတ်နော်ဆရာတို့ကစိတ်ဝင်စားတာဒီ type of motion ကိုစိတ်ဝင်စားတယ်ဒါပြီးရင်သူ့ကို speed or velocity at any time t ပေါ့နော်ဒီနေ့ကတော့ဒီနှစ်ချက်ပဲကြည့်မယ်ဆရာတို့ကဟုတ်နော်အဲ့တော့အရာဝတ္ထုတစ်ခုကို gravitational pull ကနေပြီးတော့သူ freely throw up လုပ်လိုက်လို့ရှိရင်သူ့ရဲ့ motion မျိုးစားသည်ဘာ motion လဲကိုကြည့်ဖို့ရတယ် of course ဆရာတို့ကသူ့ကို particle motion diagram ဆွဲကြည့်ရမယ်ပြီးရင် Newton ရဲ့ second law ကိုအသုံးချပြီးတော့ motion မျိုးစားကိုဆုံးဖြတ်လို့ရအဲ့ကြည့်အောင်ဆရာတို့ကအရာဝတ္ထုသည်ဒါ ground ပေါ့ ground ကနေပြီးတော့အကွာဝေးတစ်ခု initial height တစ်ခုမှာသူရှိနေဆိုပါတော့အဲ့ဒါကိုဆရာတို့က time 0မှာအဲ့ဒီရဲ့အရာဝတ္ထုကိုဆရာတို့ initial velocity u နဲ့အပေါ်ကို freely throw လုပ်လိုက်အဲ့ဒါတစ်ခုတတိထားမယ်ဆရာတို့ကကဘာမြေရဲ့ဆွဲငင်အားကိုဆန့်ကျင်ပြီးတော့အရာဝတ္ထုဒီအပေါ်ကိုတက်သွားအောင်ပြစ်ဖို့ရန်အတွက်ဆိုရင် initial speed ပေးမှရ initial speed ဒီ0ဖြစ်လို့မရဘာလို့လဲသူ energy လိုတယ်အဲ့လိုတဲ့အရွေ့စွမ်းရင် kinetic energy ကိုဆရာတို့ကပြစ်ပြီးတော့ပေးတာဖြစ်တယ်ဟုတ်နော် look ခဏကိုလက်ဒါမှမဟုတ်လို့ရှိရင်စက်တစ်ခုကနေပြီးတော့ kinetic energy ချက်ပေးလိုက်တယ်ဟုတ်နော်ချက်ပေးလိုက်တဲ့အဲ့ဒီရဲ့ energy ကြောင့်သူဒီကဘာမြေရဲ့ဆွဲငင်အောင်ဆန့်ကျင်ပြီးတော့အပေါ်တက်နိုင်တယ်အားကြောင့်မို့လို့ freely thrown up motion မှာဆိုလို့ရှိရင် you cannot be 0 u ဒီ0ဖြစ်လို့မရဟုတ်တယ်နော်အဲ့ဆရာတို့စိတ်ဝင်စားတာ anytime t မှာရှိရဲ့သူ့ရဲ့ velocity v ဘယ်လောက်လဲကိုဆရာတို့စိတ်ဝင်စားတယ်ဒါ time t တစ်ခုမှာဟုတ်နော်အဲ့တော့ဒါဆိုရင်ဆရာတို့ကအရာဝတ္ထုရဲ့ဒီစလွတ်တဲ့အချိန်မှာပဲကြည့်အောင်စလွတ်တဲ့အချိန်မှာလက်ကနေလွတ်သွားပြီဆိုပါတော့အဲ့ဆိုတော့ free ဖြစ်နေ air resistance လည်းမရှိဘူးအဲ့ဆိုတခုရီသော force ဆရာတို့က weight ပဲရှိတယ်ဟုတ်တယ်နော်အဲ့တော့ဒါဆိုရင်ဆရာတို့က Newton ရဲ့ second law of motion ကိုဆရာတို့ကကြည့်အောင်ဟုတ်ပြီနော်ဘာလို့လဲဆိုတော့အရာဝတ္ထုရဲ့ motion မျိုးစားကိုဆုံးဖြတ်ဖို့ရန်အတွက်ဆရာတို့က Newton second law of motion နဲ့ဆုံးဖြတ်မှာဟုတ်နော်အဲ့တော့ Newton second law of motion ကိုကြည့်ရင် Newton second law of motion ဒီဆရာတို့ဘာပြောလဲဆိုတော့ဒီ particle ပေါ်မှာတက်ရောက်နေတဲ့ force တွေအားလုံးပေါင်းခြင်းဒီ resultant force ဒီ mass time acceleration နဲ့ညီရပေါ့ဟုတ်နော်ဒါဆိုရင်ဆရာ sign convention အနေနဲ့ကတော့သူ့ကို vertically upward ပေါ့အပေါ်ကိုသွားနေအပေါင်းယူလိုက်ဘာကြောင့်လဲဆိုတော့ဆရာရဲ့ particle က motion ဒီလောလောဆယ်အပေါ်မှာရှိလို့ရတယ်နော်အဲ့တော့ output ကိုအပေါင်းယူခြင်းလည်းရတယ်ဒါပေမဲ့မင်းတို့ consistent တော့ဖြစ်ရအောင်အဲ့တော့ဒါဆိုရင်ဆရာတို့ကသူ့ပေါ်မှာတက်ရောက်နေအားတွေအကုန်ထည့်မယ်ဆိုဒီမှာ air resistance လည်းမရှိဘူးနောက်သူ့ထိတွေ့နေတဲ့တခြား force တွေလည်းမရှိဘူးဆိုတော့တခုတည်းသော force တွေ w ဒါပေမဲ့ w weight ဒီအောက်ဘက်မှာရှိတယ်မလို့ mass time acceleration ဟုတ်ပြီနော်အဲ့တော့ w နေရာမှာဆရာတို့ mg ကိုထည့်လိုက်ရင် -mg equals to ma အဲ့မှာ mass ဒီ equation ရဲ့နှစ်ဖက်လုံးမှာပေါ်နေတာဖြစ်တဲ့အတွက်ဆရာတို့အဲ့ဒီကနေဘာရမလဲဆိုအရာဝတ္ထုရဲ့ acceleration ဒီ -g acceleration ဒီ negative တန်ဖိုးဖြစ်တယ် acceleration due to gravity g တန်ဖိုးနဲ့အတူတူပဲဖြစ်တယ်အဲ့ကြည့်လိုက်ရင်ဆရာတို့ရှင်းလေးပါတကယ်ကတော့အရာဝတ္ထုဒီအပေါ်ရွေ့ပေါ်သွားနေတဲ့အပေါင်းဖြစ်တယ် acceleration ကိုတက်တည်ပြချင်အနောက်ဘက်ကိုသွားတယ်ရတော့ဒါဆိုရှင်းတယ်စောစောကဆရာတို့ review လုပ်ခဲ့တဲ့အတိုင်းပဲအရာဝတ္ထုရဲ့ acceleration ဒီ motion ရဲ့ direction နဲ့ဆန့်ကျင်ဘက်မှာရှိနေတာဖြစ်တဲ့အတွက်အဲ့ဒါဒီဘာမျိုးစားဖြစ်မလဲဆိုလို့ရှိရင် constant deceleration အမျိုးအစားဖြစ်တယ်ဟုတ်နော်ဆရာတို့ရဲ့ motion ဒီ constant deceleration ဆိုတဲ့သဘောက speed ဒီဖြည်းဖြည်းချင်းကျလာဟုတ်နော်အဲ့တော့ constant deceleration motion မျိုးစားဖြစ်တယ်
အဲ့တော့ဆရာတို့ကနောက်ထပ်တစ်ခုမကြည့်ခင်မှာဒီမှာဆရာတို့က main point ကိုပြန်ပြောရရင်ရောက်တဲ့တစ်ခု free throw ကလုပ်ရင် air resistance ကို neglect လုပ်တယ် degree of force ဒီ push ပဲရှိတယ် initial speed ဒီ0ဖြစ်လို့မရပြီးရင် mass effect ဒီ neglect လုပ်လို့ရတယ်ပြီးရင်အဲ့ motion မျိုးစားဒီ constant deceleration motion ဖြစ်တယ်အဲ့တော့အဲ့ရဲ့ constant deceleration ဒီ negative g တန်ဖို့ဖြစ်တယ်ဟုတ်ပြီနော် alright အဲ့ဒါဆိုဆရာတို့ကဒီကနေပြီးတော့ဒါဆိုရင် constant acceleration ရဲ့ equation ဖြစ်တယ် v is equal to u plus at ကိုဆရာတို့ကသုံးလို့ရတယ်ဘာလို့လဲသူလဲ constant acceleration deceleration ပဲ deceleration ဆိုတာ negative acceleration ပဲဟုတ်နော်အဲ့တော့ဆရာတို့ရဲ့ final velocity v ဒီ u minus gt ဘာလို့ deceleration ရဲ့ဆရာတို့နှုံးက g ဖြစ်နေတာဟုတ်အဲ့တော့အရာဝတ္ထုရဲ့အရာဝတ္ထုတစ်ခုကို gravitational pull ကိုဆန့်ကျင်ပြီးတော့ဆရာတို့ပြစ်လိုက်မယ်ဆိုရင်သူ့ရဲ့ final velocity v ကိုလို့ချင်း initial u ရဲ့ကနေg times t ကိုနှုတ်ပေးမယ်အဲ့တော့အဲ့မှာ minus ဖြစ်နေတာဖြစ်တယ်ပဲ initial speed ဒီဖြည်းဖြည်းချင်းကျလာတိုင်းကျလေ speed ကဘာဖြစ်လဲပို့ပို့ပြီးတော့ကျော်လာတယ်ဟုတ်တယ်နော်အဲ့တော့ဒါကိုဆရာတို့ကနားလည်ဖို့ရန်အတွက်ဒီ numbers ပေါ့တကယ် real case လိုမျိုးဆရာတို့ number တစ်ခုနဲ့ကြည့်ကြည့်အဲ့ဒါဆရာတို့ကဥပမာပေါ့ဆရာဒီမှာ ground ဒီမှာရှိတယ်ရာဝတ္ထုတစ်ခု initial height တစ်ခုမှာ time 0မှာသူ့ကိုဆရာတို့က initial velocity u 29.4 meter per second နဲ့ဆရာ freely thrown up လုပ်လိုက်တယ်ဆိုတာအဲ့ဆို of course u တန်ဖိုးဒီ0မဖြစ်တဲ့အတွက် kinetic energy ရှိတယ်အဲ့ဒီ kinetic energy ရှိနေလို့သူကဆိုတော့ gravitational pull ကိုကျော်ပြီးတော့အပေါ်ကိုတက်သွားနိုင်တယ်ဟာနော်အဲ့ time 1 second ရောက်တဲ့အချိန်မှာသူဒီနေရာကိုရောက်နေပြီဆိုပါတော့အဲ့မှာဆရာစိတ်ဝင်စားတာဗာလဲဆိုရင်သူ့ရဲ့ speed ဒီဘယ်လောက်လဲ velocity ဘယ်လောက်ဟာနော် time 2 second မှာဒီနေရာကိုရောက်နေဆိုပါတော့သတိထားမယ်ဆိုရင်ဆရာတို့က time step တစ်ခုမှရှိရ displacement ကိုဒုတိယ time step ကပို့ပြီးတိုးဆွဲတာအဲ့ဘာလို့လဲ speeding up motion ဖြစ်တယ် sorry slowing down motion ဖြစ်တဲ့အတွက် second step မှာရှိရ speed ကသူကနည်းနေတာဟုတ်တယ်နော်အားကြောင့်မလို့ဆရာတို့ကဒီမှာ vector ကဘာဖြစ်လဲဆိုငယ်နေတယ်ပေါ့ time 3 second ဆိုပို့ပြီးတော့ငယ်သွားမယ်သူဘယ်နှောက်ရောက်နေမလဲဒါကိုတွက်ကြည့်မယ်ဆိုပါတော့ဟုတ်တယ်နော်အဲ့ဒါဆရာတို့ရဲ့ initial speed u ဒီ 29.4 meter per second acceleration ရဲ့တန်ဖိုးဒီ g နဲ့တူတူပဲ minus 9.8 meter per second square ဟုတ်ပြီနော်အဲ့ဒါဆရာတို့က final velocity v ဒီဘာဖြစ်သွားမလဲ initial speed 29.4 minus g တန်ဖိုးက 9.8 t ရနော်ဒါဒီဆရာတို့ရဲ့အခုလောလောဆယ် 29.4 meter per second initial speed နဲ့ပြစ်လိုက်တဲ့အရာဝတ္ထုကို any time မှာရှိတဲ့ velocity speed ဒါမှမဟုတ် velocity ကိုရှာတဲ့ဆရာတို့က equation ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီမှာတော့ဆရာတို့ကမြင်လွယ်ဖို့ရန်အတွက် numbers တွေ work out လုပ်ကြည့်အောင် time t ရဲ့ velocity v ကို meter per second နဲ့ of course time 0မှာသူဒီ initial speed 29.4 meter per second နဲ့ပြစ်လိုက်တယ် time 1 second မှာဆိုရင်ဒီ equation ထဲမှာဒီနေရာ1ထည့်ပေါ့ဒါနော်1ထည့်ပြီးတော့ equation မှာရှင်းရှင်းလင်းလင်းမြင်ရပါတယ်ဒီနေရာမှာ1ထည့်လိုက်တာဖြစ်တဲ့အတွက်ဆရာတို့ဘာရမလဲဆိုလို့ရှိရင် 29.4 ထဲကနေ 9.8 နှုတ်ဆိုလဲတော့ speed ဒီ 9.8 ကြာပါမယ်ပေါ့နှုတ်လိုက်ရင်ဆရာဘယ်လောက်ရလဲဆို19.6 ရတိုင်း2 second ဆိုရင်တကယ်တော့ဟိုထဲမှာ2 second ထည့်ပြီးတော့တွက်လဲရတယ်အဲ့ဒီအစားဆရာတို့စိတ်တွက်နေမှများတွက်ချင်သူ့ရဲ့တိုင်း1 second မှာတော့ရှိရ speed 90.6 ထဲကနေ 9.8 ကိုနှုတ်လိုက်ရတယ်ဘယ်လောက်ရမလဲဆိုတော့ 9.8 တိုင်း3 second မှာဆိုရင်ဆရာတို့ရှင်းပါတယ်ဘယ်လောက်ရမလဲဆို0ဒါနော်အဲ့ဒါကြည့်အောင်ဆရာတို့ရဲ့ရာဝတ္ထုရဲ့ speed ကျလာတဲ့နှုန်းဒီ first time step မှာဘယ်လောက်ကျလဲ -9.8 meter per second ကျတယ်အချိန်ဘယ်လောက်တွင်မှာလဲ1 second တွင်ဒုတိယ time step မှာလဲဘယ်လောက်ပဲလဲ -9.8 ပဲ of course တတိယ time step မှာလဲဒီမှာဆရာမရေးတော့ဘူး -9.8 ပဲကျလာဒါနော်ကျတဲ့နှုန်းဒီ constant ဖြစ်နေတော့တွေ့ရတယ် alright အဲ့ဆိုရင်ဆရာတို့ကရှင်းပါတယ်ဒါဆိုရင်သူ sometime ပေါ့အခုဒီကနေဘာကောက်ချက်ချလဲဒီပု္ပ္ပာမှာဆိုရင် 29.4 meter per second initial speed နဲ့ပြစ်လိုက်လို့ရှိရင်သူဒီ3 second ကြာတဲ့အချိန်မှာ speed ကလျော့လာတယ်လျော့ပြီးအချိန်3 second ကြာတဲ့အချိန်မှာသူ့ရဲ့ speed ဒီ0ဖြစ်သွားတယ်ရတာနော်ဆိုတော့အရာဝတ္ထုတစ်ခုကို freely thrown up လိုက်လို့ရှိရင်ဘာလေးရဲ့ speed တဲ့ deceleration ဖြစ်လာမယ် speed ဒီကျလာနောက်ဆုံးမှာ certain time တည်ရောက်တဲ့အချိန်မှာ speed ကဘာဖြစ်သွားမလဲဆိုရင်0ဖြစ်သွားတယ်ဟုတ်တယ်နော် of course speed 0ဖြစ်သွားရင်
ဘာပြောလို့ရလဲဆိုလို့ရှိရင်အရာဝတ္ထုဒီ kinetic energy 0ဖြစ်သွားတာဖြစ်တဲ့အတွက်သူဆက်ပြီးတော့မရွေ့နိုင်တော့တကယ်ရနော်အဲ့တော့ at certain time t မှာ finally ဘာဖြစ်သွားမလဲဆိုတော့ velocity ဒီ0ဖြစ်သွားတယ်အဲ့ဆိုလို့ရှိရင် kinetic energy လည်း0ဖြစ်သွားတယ် kinetic energy 0ဖြစ်ရင် it can no longer move up အပေါ်မရွေ့နိုင်တော့ဒါဆိုရင် it will fall back freely to the ground free fall အနေနဲ့ ground ကိုပြန်ကျလာဟုတ်တယ်နော်အဲ့ဆို of course အဲ့ maximum height ကနေသူ့ရဲ့အောက်ကိုပြုတ်ကျတဲ့ motion တွေ free falling motion ဖြစ်တာဖြစ်တဲ့အတွက်သူ့ဘက်က speed ကိုတိုင်းလို့တွက်ချင်ရင်အရင်တော့ဆရာတို့ဟိုဒီ video ရဲ့ share video ရဲ့ equation နဲ့တွက်လို့ရတယ်ဟိုဒီ equation ကဒီ video ကတော့ဆရာတို့က freely throw အပိုင်းကိုပဲသွားတာပေါ့နောက် video မှာတော့အဲ့နှစ်ခုပေါင်းတာကိုဆရာတို့ကကြည့်မှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဆရာအနေနဲ့ကတော့မင်းတို့ဒီ freely thrown up ဖြစ်ခဲ့ရင်သူဖြစ်မဲ့ speed ရဲ့ motion မျိုးစားရဲ့ကိုကောင်းကောင်းနားလည်ပြီလို့ယူဆတယ်အဲ့တော့ထုံးစံတိုင်းပဲဆရာမနာခင်မှာအရေးကြီးရဲ့ key points လေးကိုပြောအောင် so if you freely throw your object against the gravity of course air resistance has to be neglected ပဲဒါတွေရဲ့အရေးကြီးရနော်ဘာလို့လဲတကယ်လက်တွေ့မှာဆရာ particle size ကြီးလို့ရှိရင်လေအရန်ထန်နေရင် negligible လုပ်ချင်မှလုပ်လို့ရမယ်အဲ့ချိန်မျိုးမှာမင်းတို့က freely throw up motion မျိုးနဲ့ဆရာတို့ကတွက်လို့မရဘူးဟုတ်နော် now effect of mass can be neglected effect of mass ကို neglect လုပ်လို့ရတယ်အရာဝတ္ထုရဲ့ motion မျိုးစားကိုဆရာတို့သတ်မှတ်ခဲ့ဒီ Newton second law ကနေတက်တည်ပြခဲ့တယ်အဲ့ဒါပါလဲဆိုရင် constant deceleration motion မျိုးစားဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဲ့မှာရှိတဲ့ constant deceleration ဒီ -g တန်ဖိုးဖြစ်တယ်အားကြောင့်မလို့ဆရာ final velocity v ကို u - gt နဲ့တွက်လို့ရတယ်တစ်စက္ကန့်မှာ speed ကျသွားတဲ့နှုန်းဒီ 9.8 meter per second နှုန်းနဲ့ကျသွားမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ any certain time တစ်ခုရောက်တဲ့အချိန်မှာ final velocity ဆိုတာက0ဖြစ်သွားတယ်ဟာနော် at some time t မှာဆရာတို့က final speed ဒီ0ဖြစ်သွားတယ်ဒါနော်အဲ့ဒါ0 speed ဖြစ်သွားတာဖြစ်တဲ့အတွက်အဲ့ object ဒီဘာဖြစ်သွားလဲဆိုတော့ object zero kinetic energy မရှိတော့ဒါနော်အဲ့ဆိုသူကအဲ့နေရာဒီသူရဲ့ maximum position ပဲဒါနော် it is in at its maximum height သူရဲ့သွားနိုင်တဲ့ maximum height မှာရှိနေအဲ့ထက်ကျော်ပြီးသူမသွားနိုင်တော့ဘာလို့လဲ speed က0ဖြစ်သွားပြီ energy မရှိတော့လို့ဒါဆိုရှင်းပါတယ် object ကဘာဖြစ်မလဲ it freeze fall freely to the ground ကိုပြန်ပြီးတော့ပြုတ်ကျလာဟုတ်တယ်နော်အဲ့တော့ဆရာစောစောပြောခဲ့သလိုအဲ့ဟာကတော့ free fall ရဲ့ equation နဲ့တွက်လို့ရတယ်အဲ့တော့ကြည့်မယ်ဆိုရင်ရာဝတ္ထုတစ်ခုကို freely throw up လုပ်လိုက်လို့ရှိရင် deceleration speed ရောက်သွားမယ် finally velocity 0ဖြစ်သွားမယ်အဲ့ဒါပြီးရင် free fall နဲ့ပြန်ကျလာအဲ့ဒါ like မင်းတို့ basketball လိုဟာမျိုးတွေဒါနော်ဘာလို့ဘောတဲ့ဟာမျိုးတွေအဲ့ motion တွေအဲ့ဒါပေါ့ဟာနော်အဲ့တော့ဒါဆိုမှလည်းဆရာတို့ကအဲ့တော့တကယ်၍ဆရာတို့အရာဝတ္ထုတစ်ခုကို height တစ်ခုရောက်သွားတဲ့အချိန်မှာ maximum height ရောက်သွားတဲ့အချိန်မှာမရက်စေချင်ဘူးနောက်တစ်ဆက်တော့အဲ့မှာဆရာတို့ speed တစ်ခုထပ်ပေးပေါ့အားကြောင့်မို့လို့မင်းတို့ rocket လွတ်တာကိုကြည့်ရင် rocket က first stage fuel လောင်ကျွမ်းလိုက်တယ်လောင်ကျွမ်းလိုက်ပြီးတော့ rocket ကအပေါ်ကိုတက်သွားပြီးတော့အချိန်တစ်ခုကြာတဲ့အချိန်မှာ speed ကကျသွားပြီးတော့သူရပ်သွားပြီးပြန်ပြုတ်ကျလာတယ်အဲပြန်ပြုတ်မကျအောင်မလုပ်ရမယ်နောက်တစ်ဆင့် fuel လောင်ကျွမ်းပြီးတော့နောက်ထပ် height တစ်ခုကိုတက်နိုင်ဖို့ရန်အတွက်သူဆရာတို့ကspeed တစ်ခုထပ်ထည့်ပေးရမှာပေါ့ဟုတ်ပြီနော် alright အဲဆိုလို့ရှိရင်ဒီတစ်ပတ်ကတော့ဒီလောက်ပဲပေါ့နော်အဲ့တော့မင်းတို့ဒါကိုနားလည်ပြီလို့ယူဆရင်နောက်တစ်ပတ်မှာဆရာတို့က maximum height ကနေ free fall motion ကိုနှစ်ခုပေါင်းပြီးတော့လေ့ကျင့်မယ်နှစ်ခုပေါင်းပြီးတော့ကြည့်မယ်ကြည့်ပြီးရင်အဲ့ဒီနောက်တစ်ပတ်မှာတော့ constant acceleration equation တွေတွက်ပြီးတော့ textbook ကဥစ္စာတွေကိုဆရာတို့ကဆက်ပြီးကင်တော့မှာဖြစ်တယ်ပေါ့ဟုတ်တယ်နော်အားကြောင့်မလို့ဆရာတို့ရဲ့ channel ကို subscribe လုပ်ပြီးတော့အနည်းကlike ပြီးတော့တွက်ချက်မယ်ဖိတ်ခေါ်လာကြအားလုံးကိုဖိတ်ခေါ်ရင်းနဲ့ဆရာတို့ကဒီဗီဒီယိုကတော့ဒီလောက်ပါ